ဒေသရှင်စောပူခွာရဲ့ပလက်ကျွတ်နေပြီတေးစီရီတေစာနယ်စင်မိတ်ဆက်တဲ့အခမ်းအနားကိုရန်ကုန်မြို့ Okay Hotel မှာဇွန်လ23ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဒီတေးစီရီတေဟာဒေသရှင်စောပူခွာရဲ့ငါးခွေမြောက်ထွက်ရှိမဲ့အခွေဖြစ်ပြီးအဲ့ဒီတေးစီရီတေမတိုင်မီကနောက်ဆုံးထွက်ရှိထားခဲ့တဲ့အခွေကတော့ဂိုင်းကြီးကြီးတွားနာဆိုတဲ့အခွေထွက်ရှိထားခဲ့တယ်လို့လည်းသိရပါတယ်။ဒေသရှင်စောပူခွာဟာရက်ဂေးဂီတာသမားတစ်ယောက်ဖြစ်ပြီးသူ့ရဲ့ဒီဂီတာအပေါ်ထားရှိတဲ့စိတ်နေစိတ်ထားနဲ့ပတ်သက်ပြီးတော့အခုလိုပဲပြောပြသွားပါတယ်။ကျွန်တော်တို့ဘန်စကားကိုကျွန်တော်တို့ခါရအောင်နော်ပလက်ချုံနေဆိုတော့ဒါလိုမျိုးကြီးတဲ့ကြီးတဲ့ပြီးပါတယ်ကစ္စားရဲ့ဘန်စကားတူပါတယ်ဒီတော့ခေရဲ့အခြေအနေကကျွန်တော်တို့ဒီဖြစ်ပေါ်လာတဲ့အပေါ်မှာအဲ့ဒီ image ကိုရှင်းပြတော့မှာရေးထားတာဟိုပြောရမယ်ဆိုတော့ဒီလိုပြောရတော့အချက်တစ်ချက်လေးလို့ဖြစ်ပါတယ်ကျွန်တော်ရဲ့အချင်းတူတော်နဲ့လေ့လာချင်တဲ့ solution ကလက်ဖြစ်စံနဲ့အဝါစံနဲ့ဖြစ်ရမှာဖြစ်ပါတယ်ဆိုတော့အဲ့ဒီထဲမှာပဲရှိနေတဲ့အရာတွေပါအဲ့ဒီထဲကပြောပါဆိုတော့ဖြစ်လာတဲ့ဘလက်ချုံနေပြီဆိုတဲ့ဒီရဲ့အဲ့တော့အဲ့လိုကျွန်တော်ခုနအမေကကျွန်တော်ကိုယ်နဲ့ကျွန်တော်လည်းပြန်မေးဖို့ပါတယ်သို့တော်လည်းကျွန်တော်ကကျွန်တော်ဒီ reggae music ကိုကျွန်တော် reggae music ဆိုတာကျွန်တော်ရဲ့အသွေးသားပါပဲ reggae music ဆိုတော့ကျွန်တော်ရဲ့ဘဝပါပဲပေါ့နော်ကျွန်တော်အဲ့လောက်ပဲသိတယ်ဟိုခုနပြောတဲ့ဒီ reggae music ကိုမဘာလို့ရွေးဆိုလဲဆိုတဲ့အဖြစ်ကတော့ကျွန်တော်အခုထိတော့ကျွန်တော်ကိုယ်တိုင်လက်မရသေးဘူးကျွန်တော်ရတဲ့အခါကျရင်လည်းကျွန်တော်ပြင်ပေးပါမှာပေါ့ဒီရွေအနေနဲ့ soul food khwa reggae တစ်လွင်အောင် rigor ziki ဖိုးထက်တို့ဖြစ်ပြီး one life band ကပါဝင်တိကျက်ပေးထားရလို့လည်းသိရပါဗျအစောပိုင်းတေးစီရီမှာတချင်းခုနှစ်ပုတ်ပါဝင်မှာဖြစ်ပြီးလာမယ့်ဇွန်လ18ရက်နေ့မှာ Oreo CD အနေနဲ့ CMP Music Production မှာဖြန့်ချီသွားမှာဖြစ်တယ်လို့သိရပါဗျ။လေးတန့်ရှင်ဆော့ဖိုခါဟာပြီးခဲ့တဲ့မတ်လ24ရက်နေ့ကရန်ကုန်မြို့မဟာဗန္ဓုလပန်းချီမှာငင်းချမ်းချင်းတီမြမပြီဆိုတဲ့ live show ကိုသူ့ရဲ့ပရိသတ်တွေနဲ့စီကားတိုက်မြိုက်စွာကျင်းပပြုလုပ်ခဲ့ပြီးလာမယ့် August 12ရက်နေ့မှာကြာရောက်မယ့်အပြည့်ပြည့်ဆိုင်ရာလူငယ်များနဲ့အထိမ်းအမှတ်အတွက် concept ပွဲကြီးတစ်ခုကိုထပ်မံပြုလုပ်သွားဖို့အရည်ရထားတယ်လို့လည်းသိရပါဗျ။